앉아 이래. 에이 야 맞아. 무슨 카가 샴푸니 대바 지도요 대요도 야올라래카 디완네 루에 스카비오 자본고 농농 자본고 아데차 레라 디마르가지 차우유야 호베 간사가 땅밍우 바네 코더레다카 맘마페야 차우유야 호베 간사가 땅빈 라다빈 코바베야 디마르가 차우유 호베 간마 네 총대미 아빵네 맘마페야 에랄라무도 바 게베미야지 빵로네 도생아 차우유 ခွေးဒီကောင်မျောလို့ပါခွေးဒီကောင်ဘောကဒါစားတဲ့ငကြီးဘယ်နဲ့ခေါ်တလေတကံမမဖေးရခွေးဒီကောင်ဘောကဒါစားတဲ့ငကြီးလက်တာကြီးပါသူစင်ငါပုံပုံဒီလိုတွေးလာဒီရွာနေလူတွေစကားပြောကြရင်နာဆိုတဲ့အခရာရှိတာက ကဲဘယ်တော့တော့ကြရင်သူစင်ငါပုံပုံပါဆွန်စားခြင်းနီလိုလားဆွန်စားခြင်းတန်တော့ဖုံဖုံရဲ့စကားနားထောင်ကြည့်ပါဒီမှာလက်တကလက်မွန်းတဲတော်မေလကွာလက်ဆွန်ကတော်လေကွာလက်တကကြီးယာ ဒီမလက်တကလက်မွန်းတဲတော်မေလေကွာလက်ဆွန်ကတော်လေကွာလက်တကကြီးယာဒီမလက်တကလက်မွန်းတဲတော်မေလေကွာလက်ဆွန်ကတော်လေကွာလက်တကကြီး